လူတွေကလည်းကိုယ့်အဖွဲ့အစည်းကိုခိုင်မြဲအောင်လို့ဘာကျိုးနဲ့ချီရမလဲမေတ္တာကျိုးနဲ့ချီရမယ်ဝိတာဘောသူ့ကိုအပါလို့ခေါ်လဲလို့ရှိမင်္ဂလာပါဘုံမင်္ဂလာပါအဲမတွေ့ရကြလားဆိုတော့မင်္ဂလာပါဘိုင်နှုတ်ဆက်အဲဟိုနေ့ကကျွန်တော်ဒါမြေမြေမှာပို့ပြီးအကျိုးရှိစေရန်ဆိုပြီးတော့ဒါကျွန်တော်အပိုင်းလိုက်လေးလွှင့်လိုက်တဲ့ခါအဲ့မှာအဲတော်တော်များများလည်းသဘောကျကြပါတယ်အဲ့ထက်မှာတခုဝေဖန်တာလိတ်ခံရတယ်အဲ့ဒါဘာတော့မဟုတ်ဘူးအဲကျွန်တော်ကသူရင်အကြောင်းပြောလိုက်တယ်သူရင်ဒီစနိုက်ပါသမားအကြောင်းပြောလိုက်အဲပြောလိုက်တော့အဲဟိုပါဗောကိုဖွဲ့တယ်ရပဲပြောလာပါအဲကိုဗီဒီယိုဖွဲ့တယ်ရအာကျွန်တော်လည်းလုံနိုင်နေပါညာပါเนาะအဲ့လိုမျိုးပြောကြတဲ့အခါမှာအဲကျွန်တော်တို့ဒီကနေ့ပြန်ပြောပြချင်တာကျွန်တော်တို့ကကျွန်တော်တို့သွားခဲ့ရတဲ့အဖွဲ့ပြီးရင်တွေ့ခဲ့ရတဲ့သူအဲဒီလူရဲ့အကြောင်းကိုပြောပြခြင်းပဲဖြစ်တယ်ပြီးတော့ကျွန်တော်တို့ရဲ့ရည်ရချက်ကအဲကျွန်တော်တို့မှာဒီလိုမျိုးစစ်တီကောင်းနေအများကြီးရှိတယ်ဆိုတာကိုပြောချင်တာပါเนาะအသူရင်လောက်ဘူးမှမကောင်းဘူးဆိုတဲ့ပုံစံမျိုးကျွန်တော်ပြောချင်တာမဟုတ်ဘူးအဲကြတော့ကျွန်တော်တို့တွေအခြားတပ်ဖွဲ့တွေစီရောက်လို့ဆိုရင်လည်းအဲ့တပ်ဖွဲ့တွေကဒါဆိတ်အားတက်ကြွစရာတွေတကယ်သူရဲကောင်းနေအဲဒီလိုမျိုးသူတွေရဲ့အကြောင်းတွေကျွန်တော်ကအဲဟိုပြောရရင်တော့ကျွန်တော်ကကျွန်တော် PDF တွေအစားကျွန်တော်ကဂုံယူလာပဲအဲသူတို့ကိုလေးစားတယ်သူတို့ကိုချစ်ခင်တယ်အဲဒါကြောင့်မလို့သူတို့ရဲ့အကြောင်းတွေကိုကျွန်တော်လိုက်ပြီးတော့ပြောပြခြင်းလဲပေါ့နော်အဲကြတော့ခုနကလို့ခွဲခြားပြီးတော့ပြောတာမဟုတ်ဘူးဆိုတာလေးကိုသိစေချင်တာပေါ့နော်အဲကြတော့သူရင်ထက်ပို့ပြီးတော့လုံနိုင်ကြတဲ့သူတွေလည်းရှိမယ်အဲအဲ့လိုလူတွေကိုလည်းတကယ်လေးစားပါတယ်တကယ်ချစ်ခင်ပါတယ်ပြီးတော့သူတို့နဲ့လည်းအခါခွင့်ကြုံကျင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီဃတွေကအဲတိကိုတိရမယ်အကြောင်းအရာတွေဖြစ်တော့ဒီလိုမျိုးဟာမျိုးတွေကိုကျွန်တော်လည်းစူးစမ်းမယ်ရိုက်ကူးနိုင်အောင်စူးစမ်းမယ်အဲ့တော့အဲ့လိုမျိုးပြောဖို့ဆန္ဒရှိပါရဆိုတဲ့သူတွေလည်းကျွန်တော်ကဖိတ်ခေါ်ခြင်းတယ်အပြင်ကျွန်တော်လာလို့ရမလားဒါမှမဟုတ်လေကျွန်တော်နဲ့ဆုံဖို့ဘယ်လိုလုပ်မလဲဆိုတဲ့ဟာမျိုးလေးတွေကပို့ပြီးအောင်ဆင်ပြပါပါနော်ဘာဖြစ်လို့လဲဆိုတော့လူတိုင်းမှာပြောစရာတွေကအများကြီးရှိအောင်အဲ့တော့အဲ့လိုပုံစံမျိုးလေးပဲဖြစ်ပါတယ်အဓိကတော့ကျွန်တော်က PDF တွေအားလုံးကိုကျွန်တော်ကတကယ်လေးစားတယ်တန်းတစားတည်းပဲပေါ့နော်အားလုံးတန်းတူပဲကျွန်တော်တကယ်လေးစားတယ်တကယ်ချစ်ခင်တယ်ဒါကြောင့်မလို့သူရဲ့အကြောင်းတွေကိုလိုက်ပြီးတော့ဖော်ထုတ်ဖို့ကြိုးစားတာဖြစ်တယ်အဲပြီးတော့ဒီလူနဲ့တွေ့ရဆိုတာဒီလူရဲ့အကြောင်းကိုပြောပြတယ်နောက်ထပ်တခြားသူတွေနဲ့တွေ့ရရင်လည်းအဲ့လူတွေရဲ့အကြောင်းကိုလည်းကျွန်တော်ကပြောအောင်ပါပေါ့နော်အဲ့တော့အဲ့ဟာပေါ်မှာစိတ်မကွက်ကြပါနဲ့ပေါ့နော်အဓိကတော့ကျွန်တော် PDF အားလုံးကိုတကယ်လေးစားပါတယ်ပေါ့နော်အဲ့တော့ကျွန်တော်အဲ့လိုဟာမျိုးလေးပြောလိုက်တော့အဲ့မြေပြင်မှာတကယ်အကျိုးရှိစေမယ့်အကြောင်းကိုထပ်ပြီးတော့ပြောဖို့အတွက်လည်းနည်းနည်းစဉ်းစားမိလာတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ကျွန်တော်တွိုင်းလာရင်းနဲ့တွေ့ရတဲ့အချို့ပိုင်းလေးတွေမှာအဲကျွန်တော်တို့များထောက်ပြပေးခြင်းပို့ပြီးတော့ကောင်းလာနိုင်မလားဆိုတဲ့အတွေးလေးနဲ့ကျွန်တော်တို့တက်နိုင်တော့လောက်ကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခုတစ်ခေါက်ဒါကျွန်တော်ပြောမယ်ဆိုရွေးထားကြခေါင်းဆောင်မှုနဲ့ပတ်သက်လို့ရွေးထားတယ်ဘုန်းကြီးအဲခေါင်းဆောင်မှုဆိုတာကတော့ကျွန်တော်တို့စစ်တပ်မှာဆိုရင်ကျောင်းတင်တန်းတစ်ခုသွားတာပဲဖြစ်ဖြစ်ပေါ့နော်စစ်တပ်ထဲကိုစပြီးတော့ဝင်လိုက်တဲ့တင်တန်းတစ်ခုမှာပဲဖြစ်ဖြစ်သွားပရမအောင်စတင်တာခေါင်းဆောင်မှုဒါစစ်တပ်ကိုနှိုင်းရှင်ပြီးပြောတာတော့မဟုတ်ဘူးအဲ့ထဲမှာရေးထားတဲ့အချက်လက်တွေရောဒါဒီတင်ပြပေးတဲ့အကြောင်းအရာတွေကတကယ်ကိုခေါင်းဆောင်ခေါင်းတယောက်ဖြစ်ဖို့အတွက်လိုအပ်တဲ့ဟာလေးကြီးပဲအဲဒါပေမဲ့မလိုက်နာတာလိုက်နာတာပဲရှိရောဒီကောင်နေအိစပါပေါ့နော်အဲတကယ်လိုက်နာတဲ့သူတွေအတွက်တကယ်မြေပြင်မှာတကယ်ခေါင်းဆောင်ခေါင်းတယောက်ဖြစ်လာတဲ့အခါကျူးကျေးဇူးတွေအများကြီးရှိတယ်ဘုမအဲအဲ့ဟာနဲ့ပတ်သက်လို့ကျွန်တော်ဆွေးနွေးစေချင်တာပေါ့နော်ခေါင်းဆောင်မှုကမြေပြင်ပေါ်မှာလောက်ထိဒါအကျိုးကျေးဇူးရှိတယ်လဲဆိုတဲ့ဟာလေးနဲ့အရင်စဖွင့်လိုက်ခေါင်းဆောင်မှုကညီလေဘယ်လောက်ထိအဲအကျိုးကျေးဇူးရှိလဲဆိုတော့ပထမဆုံးကညီလေခေါင်းဆောင်မှုမရခင်မှာပေါ့နော်ဟုတ်ခေါင်းဆောင်မှုမရခင်မှာပထမဆုံးကသူကစီလုံးမှုအော်ဒါစီလုံးမှုအရင်ယူရတယ်ပေါ့နော်စီလုံးမှုအရင်ဆုံးရှိရမယ်စီလုံးမှုရှိမှသူကတယောက်တယောက်စီလုံးမှလာရင်တယောက်ရဲ့စိတ်ဓာတ်တယောက်ရဲ့အကျင့်စရိုက်တယောက်ရဲ့ဉာဏ်ပညာတယောက်ရဲ့တွေးခေါ်နိုင်မှုစွမ်းရည်တွေဒီလိုတွေကနေပဲအခုဒီယနေ့တော်လိုင်းအေးမှာတကယ်ကိုခေါင်းဆောင်ပြီးတော့မှတိုက်ပွဲဝင်နေတဲ့တက်ခွဲမှုတို့စစ်ကြောင်းမှုတို့တရင်မှုတို့ဗျူဟာမှုတို့ဆိုတဲ့ဟာတွေကအရင်တော့တော်လိုင်းအင်းစစချင်းမှာအကုန်လုံးအတူတူသင်တန်းတက်ခဲ့ကြတာပဲဟုတ်တယ်ဟုတ်တယ်ဟုတ်လား PDF ပတ်စင်တိပတ်စင်နှစ်ပတ်စင်3ဆိုပြီးတော့မှသူကနေသူပတ်စင်4 5 6ဒီလိုမျိုးတက်ခဲ့ကြတာတက်ခဲ့ရတာနော်တက်ခဲ့ကြအဲ့ဒီကနေမှသူကသူဒီတက်ဒီအစုအဖွဲ့ကိုခေါင်းဆောင်မှုဆိုသူကသူ select တက်လုပ်တယ်သူကသူရွေးချယ်ပြီးတော့မှဒီလူတော့ခေါင်းဆောင်ခန့်တင်တယ်ဆိုတဲ့ဟာကိုမဲပေးစနစ်နဲ့ပေါ့နော်အဲ့သူကဝိုင်းပြီးတော့မှဒီလူကိုခေါင်းဆောင်တင်မြှောက်တင်တယ်ဆိုပြီးတော့မှဝိုင်းပြီးတော့တင်မြှောက်ကြတယ်ဒါကပါလေဒီမိုကရေစီရဲ့သူကအနှိမ့်ရတာလေဒါပဲပေါ့နော်အဲ့လိုတင်မြောက်တာကပဲအဖြစ်တင်ဆုံးအဲကျွန်တော်တို့အဲ့လိုပြည်သူကဟိုကလောက်တာပေါ့ပြည်သူကရွေးချယ်တယ်ပြည်သူကမဲပေးပြီးတော့ဗိုလ်တင်လုပ်ပြီးတော့မှရွေးချယ်ခဲ့တဲ့အစိုးရကပြည်သူကိုအုပ်ချုပ်တာလည်းပြည်သူကသဘောကျတာဟုတ်ကြတယ်အဲအဲ့ဒီလိုပဲသူကဒီအဲ့မှာမှသူကခေါင်းဆောင်ဆိုပြီးတော့မှစပြီးတော့ဖြစ်လာပြီဆိုလို့ရှိရင်ပထမဆုံးကိုတို့ကဟိုပါပေါ့အဲ
ကျန်တဲ့ခေါင်းဆောင်တွေလည်းလုံးဝမတူဘူးကျန်တဲ့ခေါင်းဆောင်လည်းမတူဘာဖြစ်လို့လဲဆိုတော့ကျန်တဲ့ခေါင်းဆောင်ကကုမ္ပဏီကကုမ္ပဏီတစ်ခုကမန်နေဂျာပေါ့နော်ကုမ္ပဏီတစ်ခုကမန်နေဂျာကဘယ်လိုလဲလို့ဆိုတော့သူကဒီအောက်ခြေကဝန်ထမ်းတွေရဲ့လုပ်ငန်းသဘောတဘာဝအားလုံးကိုကျွမ်းကျင်တယ်ဆိုလို့ရှိရင်သူကမန်နေဂျာလုပ်လို့ရတယ်ဘာဖြစ်လို့ဆိုတော့သူ့ကိုစီးရင်လိန်လို့မရဘူးအပြင်အချိန်လိန်လို့မရဘူးပြီးရင်အလုပ်တနေ့တာသူကတနေ့တာမနေ့တနေ့တာမှာဟိုအလုပ်ချိန်၈နာရီရှိရဆိုလို့ရှိရင်အဲ့၈နာရီတော့တွဲမှာအလုပ်ဘယ်လောက်ပြီးရမယ်ဆိုတဲ့ဟာဒီမန်နေဂျာတီးပြီးသားဖြစ်တယ်အဲ့တော့ရေးသားခိုးလို့မရဘူးအချောင်းခိုးလို့မရဘူးလုပ်ငန်းကိုကျွမ်းကျင်ပိုင်နိုင်လို့ရှိရင်သူကခေါင်းဆောင်လုပ်လို့ရတယ်ဟုတ်ခေါင်းဆောင်လုပ်ရတယ်အဲ့မှာမှသူကငွေကြေးရှိမယ်ငွေကြေးရှိမယ်ပြီးလို့ရှိရင်ဒီခေါင်းဆောင်ဒီဟိုစီမံခန့်ခွဲတဲ့ကောင်လုပ်ငန်းကျွမ်းကျင်တဲ့ကောင်ကိုလာတာပေးပြီးတော့ခန့်ထားနိုင်တတိလုပ်လို့ရတယ်ဟုတ်ဟုတ်ဒါကအရက်ဖက်ဟုတ်ဟုတ်အဲဒီနေ့တော်လိုင်းအိမ်မှာじゃအဲ့လိုသွားလို့မရဘူးအဲ့တော့စစ်တက်ရတာဖြစ်တဲ့အတွက် तू อ่ะအကုန်လုံးလက်ထဲမှာတနက်ရှိရယ်ဟုတ်မကျင်နဲ့ရင်မကျင်တဲ့ချိန်ခေါင်းဆောင်တော့ဘာတော့နားမလဲဘူးပေါ့နော်ခေါင်းဆောင်မှုကညီလေးအဲ့လိုမျိုးပေါ့နော်အဲဒီလိုဟိုဘာဖြစ်ပြီးတော့မှယူရတာပေါ့ယူရခါကျတော့အဲ့တော့အဲဒီအကုန်လုံးကလက်ဒီစစ်တက်နေတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်တော်လိုင်းတက်ဖွဲ့ဖြစ်တဲ့အတွက်နော်ခေါင်းဆောင်တွေကလည်းပြီးလို့ရှိရင်အောက်ခြေကစစ်တီအကုန်လုံးကဟိုအခွင့်အရေးကြောင့်လာခဲ့တာမဟုတ်ဘူးဟုတ်ဟုတ်เนาะအမှန်တရားအတွက်လာခဲ့တာဟုတ်သူတို့လာသားတို့ရိတ်ခါတို့ဘာတို့ယူနီဖောင်းတို့ဘာတို့ညာတို့တွေเนาะသူတို့တစ်ချိန်ချင်းတို့သူတို့တခုခုဒဏ်ရာရခဲ့ရင်ဒါမှမဟုတ်အသက်သေဆုံးသွားခဲ့ရင်တော့မှာပဲသူတို့တွေဘာတွေဘလောက်ပြီးပါမယ်ဘလို့ဟွာဖြစ်ပါမယ်လို့ပြောပြီးတော့ခေါ်ထားတဲ့စစ်သားတယောက်မှမပါဘူးမပါတာဖြစ်တဲ့အတွက် तू อ่ะအဲ့လိုလူမျိုးတွေကိုခေါင်းဆောင်ရတာပို့ပြီးတော့မှခေါင်းဆောင်မှုရဖို့အတွက်ကပို့ပြီးတော့အရေးကြီးတယ်ဟုတ်ဟုတ်အဲခေါင်းဆောင်မှုရနေမှသာလျှင်သူတို့နဲ့ဒိုးထူပေါင်းပဲတကယ်ဦးကိုအလုပ်လုပ်ပြနိုင်ပြီးကမှတကယ်ဦးကိုခေါင်းဆောင်ပြီးတော့မှသူတို့ရဲ့ရင်ထဲကိုရောက်အောင်တွားထားတဲ့လူသားလျှင်ခေါင်းဆောင်နိုင်တာဖြစ်တယ်အဲ့အတွက်ဒီခေါင်းဆောင်မှုကတော့တော်လိုင်းမှာအရန်အင်မတန်အရေးကြီးတယ်ပေါ့နော်အင်မတန်အရေးကြီးလို့ပြောလို့ရတာပေါ့ဟုတ်ဟုတ်ဟိုတကယ်လေအဲကျွန်တော်တို့တွေတွားသမျှဒါမှမဟုတ်လေဆက်ဆံရသမျှဒီလူငယ်တွေတဲမှာပေါ့နော်ဒီခေါင်းဆောင်မှုနဲ့ပတ်သက်လို့အရင်ရည်ကြီးတယ်ဆိုတော့ဟာအများကြီးတွေ့ရအဲခေါင်းဆောင်ကိုပဲကြည့်ပြီးတော့ပေါ့နော်ဒီအလောက်ငယ်သားနောက်လိုက်ကောင်းနေကငါတို့ခေါင်းဆောင်ပိုင်ဘဲသွားသွားဟဲအဲ့လိုမျိုးစိတ်တွေဖြစ်လာတယ်အဲဒီခေါင်းဆောင်ပေါ်မှာယုံကြည်လို့ပေါ့နော်တကယ်သာမယုံကြည်ဘူးဆိုရင်ဟိုကကျွန်တော်ဒီအခု PDF တက်ဖွဲ့တွေကမမြောက်ချောက်တကောင်းအောင်မပါဘူးပညာမတတ်တဲ့လူတရားဟောင်းမပါဘူးစစ်တပ်ကဒီအောက်ခြေစစ်သားတွေလို့မဟုတ်ဘူးအဲကြောင့်စဉ်းစားတက်တယ်တွေးခေါ်တက်တယ်အများကြီးပေါ့နော်ရစ်ကြက်တယ်အဲ့လိုမျိုးဖြစ်နေတဲ့အတွက်သူတို့မှာဆုံးဖြတ်လို့ရတဲ့ဟာတွေတွေးတောနိုင်တဲ့ဇွမ်းတွေကဟိုစစ်တပ်ကကောင်တွေထက်အများကြီးပိုပိုတော့ကျတော့သူတို့တကယ်သာမချစ်မနှစ်သက်ဘူးတကယ်သာမြုံမှုဆိုရင်အဲ့ခေါင်းဆောင်နောက်ကိုမလိုက်ဘူးမလိုက်ဘူးအဲ့ကျတော့တကယ်သာသူတို့လက်ခံလို့တကယ်ယုံကြည်လို့တကယ်အားကိုးလို့သူတို့လိုက်ကြတဲ့သူတွေကိုပိုများများတွေ့ရတယ်ဗောနော်အဲ့ကျတော့အချို့ဟာတွေမှာဆိုရင်ကျွန်တော်လည်းတွေ့ရပါတယ်ဟိုတက်ခွဲမှုကြွားပြီဆိုတဲ့ခါမှာအရန်ပူဆွေးတော့ကရောက်သူတို့အရန်ယုံကြည်ရတဲ့လူသူတို့အရန်ကိုးစားရတဲ့သူတယောက်ဒီလိုဖြစ်သွားတဲ့ခါမှာစိတ်ဓာတ်တွေပါပြီးပြတ်သွားပြီးတော့ဗောနော်မလုတော့ဘူးဘာဘူးညာဦးထိပါဖြစ်သွားတဲ့အဖွဲလည်းတွေ့တယ်ဗောနော်အဲဒါမဲ့လေဒီတော်လိုင်းအပေါ်မှာတော့တစ္ဆာမပြတ်ဖ ೇನೆ နောက်ဆုံးသူတို့စိတ်ကိုသူတို့ပြန်ချိုးနေပြီးတော့ဒါချားတက်ဖွဲတစ်ခုမှာဆက်ပြီးတော့သူတို့တာဝန်ထမ်းဆောင်ကြတယ်အဲသူတို့ရှေ့ရကောင်းဆောင်လို့ပဲသူတို့ယုံကြည်လေးစားရတဲ့ကောင်းဆောင်တွေလောက်အောင်မှာပဲပြန်ပြီးတော့တာဝန်ထမ်းဆောင်ကြရဲဆိုရယ်သူတွေလည်းရှိတာဗောနော်ရှိရောကြတော့ဒီကောင်းဆောင်မှုကမြေမြမာတကယ်ကိုအရေးပါအရာရောက်တဲ့ဟာလို့ကျွန်တော်တော့ပြောချင်တာအဓိကတော့ဒါကအနေနဲ့ပထမဆုံးအရေးကြီးဆုံးအရာလို့ကျွန်တော်ပြောချင်တာကျန်တဲ့ဟာတွေမပြည့်စုံစေအောင်တော့ဒီခေါင်းဆောင်မှုရှိထားရဲဆိုရင်မဖြစ်နိုင်တာလည်းဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ဓာတ်တွေရှိလာတယ်။မရနိုင်တာလည်းရအောင်ယူပြမယ်ဆိုတဲ့စိတ်ဓာတ်တွေရှိလာတယ်ပေါ့နော်။အဲကြောင့်လို့ခေါင်းဆောင်မှုကတော့ဒါအထူးထွေပြောကြရတော့မလို့အရန်ရေးကြည့်တယ်။ဒါပေမဲ့အဲခေါင်းဆောင်မှုရအောင်ဘယ်လိုလုပ်ကြမလဲဆိုတဲ့ဟာကကြတော့နည်းနည်းစကားပြောတယ်ပေါ့နော်။အဲဟာနဲ့ပတ်သက်လို့လည်းဘုံတိထားတဲ့ဟာလေးတွေပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်မြေပြင်မှာရှိပါရဲဆိုတဲ့ဒေါ်လိုင်းတက်ဖွဲ့တွေအားလုံးကလောက်ငယ်သားမဟုတ်ဘူး။ကောင်းဆောင်အချိန်မှာကောင်းဆောင်ရမယ်သူတွေပေါ့နော်သူနေရာကဏ္ဍအတီးတီသူကျွမ်းကျင်ရနေပေတိုင်းမှာကောင်းဆောင်နေလောက်ကြမယ်သူတွေဖြစ်တဲ့အတွက်အကုန်လုံးသိထားတဲ့နယ်လို့ကျွန်တော်ယူဆတယ်နော်ကောင်းဆောင်မှုရအောင်ဘယ်လိုလုပ်မလဲဆိုတော့အပိုင်းမှာကြာညီလေးကဟိုပါသွားပြီအဲ့တော့ဟိုဘာဖြစ်ဖြစ်ကိုရီးယားအမှန်တိုင်းပြောရမယ်လူတွေဖြစ်တဲ့အတွက်ဟိုနည်းနည်းတော့ဟိုမကြိုက်ဘူးဆိုလို့ရှိရင်ဒီစကားတော့ဟိုတုံဆွေးရမယ်လို့တော့မြင်တာပေါ့နော်အဲ့တော့ तू ကဒီနေ့ကိုရိုးတော်လန်ရေးဒီเออโหอ่ะหมูรู้ပြောอ่ะมั้ยโหตะခင်โพล่าอีโดบารู้ลุกขึ้นดิโหลอลุตมะฤาลุตมะอခွင့်ยีไม่ยะโหลโซပြီးတော့มาตะไบหมောက်ခဲ့ตะไบหมောက်တဲ့ตะไบစစ်จองမျိုးຫມို့
လက်နဲ့ကိုလက်နဲ့နဲ့တော်လှန်နေတဲ့တော်နိုင်ဖြစ်တယ်ဟုတ် तू ကခေါင်းဆောင်ရဖို့အတွက်ကိုကို तू ဟို separate သုံးခုနဲ့တွားဟုတ်တွားမယ်ပထမဆုံး brotherly separate brotherly separate က तू ကညီကိုအရင်ချလို့ရဲဘော်ရင်းနဲ့အတူတူပေါင်းသင်းဆက်ဆက်နေထိုင်ပြီးတော့မှတူတူတယောက်ရဲ့စိတ်ဓာတ်ကိုသိအောင်ဒီကောင်ကစော်နဲ့ပတ်သက်ရင်ကောင်မလေးနဲ့ပတ်သက်ရင်ဒီကောင်ကမရဘူးအဲအကြောင်းကိုအချင်းချင်းအကြောင်းတွေသိနေအကြောင်းသိရမယ်ဒီကောင်ကကောင်မလေးနဲ့ပတ်သက်ရင်မရဘူးဒီကောင်ကမိဘနဲ့ပတ်သက်ရင်မရဘူးပူဆွေးတော့ကရောက်တယ်ခေါင်းကသူညီမလေးကိုအရန်ချစ်တာသူသူညီမလေးနဲ့ပတ်သက်လို့ရှိရင်တခုခုဖြစ်မှာအရန်ဆိုးရင်လေသူတို့ရဲ့ဟတ်ထီစီမဲ့အကြောင်းအရာတွေပြီးသူတို့အားငယ်တတ်တဲ့အချိန်တွေသူတို့ဘယ်အချိန်မှာနှွေးထွေးရမလဲဒီခေါင်းကထမင်းစားတဲ့အချိန်မှာဒီခေါင်းကိုဟင်းလေးထည့်ပေးလို့ရှိရင်ဒီခေါင်းကအဲ့ဒီဟာလေးကိုအရန်ဖီးဖီးယူတတ်တယ်ပေါ့နော်အရန်ခံစားတတ်တယ်အဲ့လိုမျိုးလေးပေါ့အဲအဲ့ဒီဟာလေးတွေပြီးလို့ရှိရင်ဒီခေါင်းကိုတခုခုအထီးကိုက်ဒဏ်ရာရအနာလေးဖြစ်သွားလို့ရှိရင်ဒီခေါင်းကိုဟိုကြီးဆိုင်ပြီလို့ရှိရင်ဒီကောင်ကကျင်လာတဲ့အဲ့ဟိုဖျားနာနေတဲ့အချိန်အိပ်ပျော်နေတဲ့အချိန်မှာနှစ်ဖူးလေးသွားဆန်းလို့ရှိရင်ဒီကောင်ကအဲမသိနိုင်အိတ်ရှင်အောင်လေးဆောင်ပြီးတော့မှအဲ့နှွေးထွေးမှုကိုလိုချင်တယ်အဲ့လိုမျိုးပေါ့နော်လူတူတယောက်စီရဲ့စိတ်ဓာတ်ကိုအရင်ဆုံးသိအောင်လို့ပထမဆုံးအရင်ဆုံးလောက်အောင်ပေါ့ brotherly separate ပြီးသွားမှ fatherly separate အဖေတယောက်လို့ဒီကောင်လေးဥဆောင်တော့ဟုတ်ဥဆောင်တော့အဲ့သူညီမနဲ့ပတ်သက်လို့ तू ကဟိုဖြစ်တယ်ဆိုလို့ရှိရင်သူ့ကိုညီမနဲ့ဖုံးပြောဖို့အချိန်လေးဟုတ်ဟုတ်တချို့ကဘာသာရေးနဲ့ပတ်သက်ရင်မရဘူးမရဟုတ်အဲ့တော့တင်းငွေနေမှာခရီးရန်ဆိုလို့ရှိရင်တင်းငွေနေမှာဒီကောင်ဟိုကျန်းသာဖတ်မယ်ဘာရန်ဖျားရှိခိုးမယ်ဆိုလို့ရှိရင်ဒီကောင်ကိုတင်းငွေနေမှာတိုက်ပွဲဖြစ်နေရင်ကစားဒီကောင်ကိုမင်းကျွန်တော်အဲ့ဒါလေးဒီခုတော်လိုင်းမှာတွေ့ရတယ်เนาะကျွန်တော်မွတ်စလင်အဲ့လိုလေးတိုက်ပွဲเนาะပြီးရင်တော့တောက်ကြနေဆိုလို့ရှိရင်ဒီမိုဝါဆိုအစ္စလမ်ဆိုလို့ရှိရင်တောက်ကြနေဆိုလို့ရှိရင်မဖြစ်မနေသူကကျန်တဲ့ရက်တွေမှာတက်ချင်မှတက်ပေါ့တောက်ကြနေရတော့တို့ရဲ့အဲ့ဒီဥပုသ်တင်းစောက်တည်တဲ့နေဖြစ်တယ်ပြီးရင်သူတို့ဥပုလ္လရှိတယ်အဲကျေဆုံမထမင်းစားရမယ့်အချိန်တွေရှိတယ်အဲ့လိုမျိုးကတော့ဒရွေးတော်တနေကုန်ဒရွေးတော်မျိုးမချဘဲနဲ့ဥပုဆောက်ရတယ်ဥပုဆောက်မျိုးမှညကျေဆုံတဲ့အချိန်ညမှာထမင်းစားရမယ်အဲ့အချိန်ညမှာအဲ့အောင်မိဖို့ကြီးကပိတ်သွားပြီမင်းလာပြီးတော့မှထမင်းစားခြင်းနဲ့ဘာညာလာမပြောနဲ့ဒီလိုမျိုးတွေဟိုဟာမဖြစ်ဘဲနဲ့သူတို့ရဲ့တကယ်အခွင့်အရေးတွေပေါ့နော်သူတို့ရဲ့နှလုံးသားတွေပြီးရင်တချို့တို့အိမ်တော်တွေရှိမယ်နော်အမင်းလားနှစ်ပတ်လည်နေလေးတွေရှိတယ်အဲတားရှိတယ်ပေါ့နော်မင်းသားမွေးနေရဘယ်နေလဲအဲအမတ်တမဲလေးမေးထားလိုက်မေးထားပြီးတော့ကိုကအဲ့ဒါလေးကိုတို့ထားလိုက်တို့ထားပြီးတော့ဒီကောင်တားမွေးနေနီးလာပြီဆိုလို့ရှိရင်ကိုကညားပဲဆိုလို့ရှိရင်တော့ခေါင်းတော်ဒါရီစာအုပ်လေးဒါမှမဟုတ်လို့ရှိရင်လည်းဒီကိုဖုန်းထဲမှာနှုတ်လေးထဲမှာရေးထားပေါ့နော်ဖုန်းနှုတ်လေးပြန်ကြည့်ပြီးတော့မှဟောဒီကောင်ငါသူကလေးမွေးနေတော့ရောက်တော့မှာပဲဟုတ်ဟုတ်သူကလေးမွေးနေတာနီးတဲ့အခါကျတော့သူ့ကို surprise လေးတို့ရဲ့ငွေလေးပေးလိုက်တာတို့ရောမင်းတားလေးမွေးနေလို့ဖို့အတိမတ်ပြူလာပါเนาะမွေးနေလဲဆောင်ပြူအဲခေါင်းအဲ့ဒီမှာဒီကောင်က fatherly separate ရသွားပြီရသွားတဲ့ခါကျဟာဒီလူကငါတို့အဖေတယောက်လို့ပထမညီကိုအကိုတယောက်လို့အုပ်ချုပ်ခဲ့တယ်အကိုတယောက်လို့လက်ပေါ်နီးနေခဲ့တယ်ပြီးတော့အဖေတယောက်လို့ဆက်ဆန့်လာပြီနှွေးထွေးလာပြီပြီးလို့ရှိရင်အဖေတယောက်လို့ရသွားပြီဆိုရှင် commander separate ခိုင်းတော့ဆိုတရားတော်နီလန်းနဲ့ခိုင်းတော့ဟဲ့ငါတို့ဒီခုံးတိုက်ကိုတိုက်ရမယ်အဲ့ဒီနေရာမှာမိုင်းတော့ရှိရဒါပေမဲ့ငါတို့အတက်နိုင်တော့ရအောင်ကြော်ဖြတ်မယ်ဒါပေမဲ့ကံမကောင်းတဲ့လူတော့မိုင်းနင်းနိုင်တယ်လက်နဲ့လေနဲ့လည်းလာပြစ်နိုင်တယ်လက်နဲ့ကြီးလည်းကြနိုင်တယ်ကံမကောင်းတဲ့လူအတက်အန်ရဆိုးရင်ရတယ်ဟာဆရာပါရင်တော့လိုက်မယ်ဘိုးကြီးပါရင်တော့လိုက်မယ်ဘိုးမူးပါရင်တော့လိုက်မယ်ဆိုတဲ့စိတ်မျိုးတွေဖြစ်လာအောင်ဒီအောင်သွားမယ်ပေါ့နော်အဲ့တော့ तू ကပရမသုံးကအဓိကစတာကအခြေခံကတော့ခေါင်းဆောင်မှုရရှိဖို့အခြေခံကတော့ညီစီလုံးခြင်းပဲဟုတ်ဟုတ်ပထမဆုံးစီလုံးအောင်အရင်လုပ်ရမယ်ဟုတ်အဲဟိုဆရာတော်မင်းသုံးညာတရားဟိုတရားပွဲသွားပြီးတော့တရားနာခဲ့ရခြင်းမှာကိုတီးလိုက်ရတဲ့အတီးလေးပေါ့နော်သူခေါ်ခဲ့တဲ့အထက်မှာတမက်ကနဲ့တပေါ်သူခေါ်ဆိုတော့စီလုံးခြင်းညီအင်အားဖြစ်တယ်လို့ဗမာတို့တိုက်ရိုက်အဓိပ္ပာယ်ပြန်တော့စီလုံးခြင်းညီအင်အားပေါ့အဲ့တော့သူကထီးထင်းတစ်ချောင်းထဲကိုသူကချိုးလို့ရှိရင်ကျိုးတယ်ထင်းစီးကိုချိုးရင်မကြိုးဘူးပေါ့နော်အဲ့တော့ထင်းစည်းကိုဒီထင်းစည်းခိုင်မြဲဖို့အတွက်က तू ကနွယ်ကြိုးနဲ့ချင်တော့မခိုင်မြဲဘူးပြတ်သွားနိုင်တယ်အဲ့တော့ဘာနဲ့ချီရမလဲတန်မဏိကြိုးနဲ့တန်ကြိုးနဲ့တုတ်လို့ရှင်တော့ဒီထင်းစည်းကခိုင်မြဲနိုင်တယ်ပေါ့အဲ့တော့လူတွေကလည်းကိုယ်အဖွဲစည်းကိုခိုင်မြဲအောင်လို့ဘာကြိုးနဲ့ချီရမလဲမေတ္တာကြိုးနဲ့ချီရမယ်အရင်ဆုံးတူးနဲ့တူမေတ္တာရရှိအောင်အရင်ဆုံးလုပ်ရမယ်ဆာလက်ရည်တပြင်းနဲ့အဲလက်ရည်တပြင်းနီးနော်အတူတူဟွာဖြစ်ပြီးတော့မှရှင်းရမတကယ်ဟုတ်ကိုအဲ့နောက်ပိုင်းကြလို့ရှိရင် तू ကခေါင်းတော်မူရလာတာနဲ့အမျှ तू ကတည်နေရှင်မကွာနော်တပည့်တရားကိုသူ့လူအားကိုအဲ့ဒီခေါင်းတော်ခလုံးပတိစူးမကြီးအောင်လို့နောက်မှနေနောက်မှနေခဲ့ဘုန်းကြီးမတန်းတဲ့ကျွန်တော်တို့ဘာပဲလုပ်ပေးကျွန်တော်တို့ကြည်စံလုံရင်ပို့ပေးကျွန်တော်တို့ရေလုံရင်ပို့ပေးဘာလုပ်ပေးကျွန်တော်တို့လှမ်းပြောမယ်ဒီနားမှနေခဲ့တော့
ဒီနာလုံညုံနေဆိုပြီးတော့မှဒီတစ်ပင်အောင်မှထိုင်နေလို့ဆိုပြီးတော့ကျွန်တော်တက်မယ်ကျွန်တော်သွားမယ်ဆိုတော့စိတ်မျိုးတွေကအဲ့ဒီခါကျရင်ဖြစ်လာတယ်ဟုတ်အဲ့တော့ဆောနာကိုပြောရဲ separate သုံးခုနဲ့သွားလို့ရှိရင်ဘာဖြစ်ဖြစ်ဒါတော့ခေါင်းဆောင်မှုကတော့ဟိုမလွမ်းမသွေရရှိမှာလို့ပြောချင်တာပေါ့နော်အဓိကကတော့ခေါင်းဆောင်မှုကအရင်ရေးကြည့်ပါဘောနော်ကျွန်တော်အဲစစ်တပ်ထဲမှာဒါချီချောက်ရင်လို့ပြောရတာမဟုတ်ဘူးမှာဒါကျွန်တော်တို့အဲနမူနာယူခဲ့ရတဲ့ဟာပေါ့နော်ကျွန်တော်တက်မှာဒါနှစ်ယောက်ပေါ့နော်ဘွေးနှစ်ယောက်ရှိတယ်ကျွန်တော်တက်စီနီယာပေါ့အဲတယောက်ကကြတော့ဒီခုနလိုပေါ့နော်ဟိုကိုတိုင်းဒီအပ်တက်ဖွဲ့တွေနဲ့တသားတည်းမရှိဘူးဒါပေမဲ့အနိုင်ကျင့်တဲ့ပုံစံမျိုးအရန်လုပ်တယ်ငါကအရာရှိငါကမင်းတို့ဟိုတက်ခွဲကိုအုပ်ချုပ်နေရတယ်တက်ခွဲမှုအဲကြတော့ငါခိုင်းမင်းတို့ဘာမှမဆိုလောက်ရမယ်ဆိုတဲ့ပုံစံမျိုးနဲ့အရန်ဒါလှုပ်ချင်တဲ့လူမျိုးပေါ့နော်ခိုင်းရင်လည်းအဲ့လိုတွေပဲခိုင်းတယ်သူကအဆင်ပြေတာတွေမပြေတာတွေဘာမှမပြောနဲ့ငါမသိချင်ဘူးအဲတော့မင်းတို့အဆင်ပြေအောင်လုပ်ရမယ်စစ်သားလို့လုပ်ရမှာဆိုတဲ့ပုံစံမျိုးနဲ့သူကအဲ့လိုနေဖိနေတယ်ပေါ့နော်ငါပြီးတော့ခေါင်းဆောင်မပီတောက်ဘူးလို့ကျွန်တော်ယူဆတယ်ပေါ့နော်အဲ့လိုပုံစံမျိုးလုပ်တယ်တယောက်ကကြတော့အဲ့လိုမဟုတ်ဘူးเออเตี่ยวก็จ้ะတော့ဒီတော့စစ်တပ်မှာကြောက်လေတည့်ရတိုင်းပဲအဲ့လိုလက်အောက်ကအရန်ချစ်ပြီဆိုရင်လူကြီးတွေကအရန်မုန်းတာအဲ့အရာရှိဟုတ်တယ်အဲကျွန်တော်တက်မှာအဲ့လိုအရာရှိရှိသူကအဲ့ရဲဘော်တွေနဲ့အတူတူသွားတယ်အတူတူစားတယ်အဲထမ်းတယ်ဆိုလဲအတူတူထမ်းတာခုနအရာရှိလိုမျိုးသူကငါချင်းထဲမှာခဲရနေဘုံးသီးတွေမပါရအောင်အဲ့ဟာအတွက်ကိုငါအစားအောင်မင်းတို့ကမျှထမ်းဆိုတဲ့ပုံစံမျိုးအဲ့အရာရှိကလုပ်ခုနကျွန်တော်ပြောရဲ့အရာရှိကကြတော့ဟာမင်းမနိုင်ဘူးလားအမင်းလူကောင်တေးသေးလေးနဲ့ပြီးငါတဲ့ကိုတလုံးပို့ထဲလိုက်အဲ့လိုပုံစံမျိုးအဲ့သူကဘုံဒီထိုင်းအောင်မှာသူကပို့ပြီးတော့တော့သူကလောက်ပြအဲ့သူရောက်နေရကြည့်နေတာအဲ့ပုံစံမျိုးပေါ့နော်အဲ့ပုံစံမျိုးသူကတက်ပြောင်းလာတာအဲ့လိုပုံစံမျိုးသူကဥဆောင်တာမျိုးတွေ့ရတွေ့ရတော့ကြာတော့သူတို့တက်ခွဲနှစ်ခုကနည်းနည်းပုံစံကွဲသွားတယ်ဟိုကခုနကလိုမျိုးနေဝင်ကစားပုံစံမျိုးနဲ့မဖြစ်ဖြစ်အောင်လှုပ်ဆိုပြီးတော့ပြောတဲ့အဖွဲ့ကအမြဲတမ်းပြဿနာတွေတက်ပြီးရင်အမြဲတမ်းအောက်ချီအဖွဲ့တွေကဟိုလူတိုင်လိုက်ဒီလူတိုင်လိုက်အဲ့လိုမျိုးပေါ့နော်သူတို့မကျင်တော့သူတို့တခြားတက်ခွဲရအရာရှိကိုပြောရလဲရှိမယ်အဲဒါခါကျရင်တိုင်းမူနာဒီပေါအောင်ပြောတာမျိုးရှိတယ်ပေါ့နော်အဲကျွန်တော်တို့ကဒီလိုတွေအများတန်းကျွန်တော်တို့ဒီလိုလုပ်တယ်ဒါကြီးအောင်ဖြစ်တဲ့ပြီးရင်ကျွန်တော်တို့ရပိုင်ခွင့်ဓာရီတိုင်းမရဘူးအဲဟာအတွက်ကိုအဲဒါဘာမှပဲဖြစ်ဖြစ်တောင်းဆိုတာမျိုးအဲတိုင်းမူမသိသိအောင်အဲတိုင်းမူနာရောက်တဲ့သူတွေသွားပြောတာမျိုးအဲ့လိုပုံစံမျိုးနဲ့အများတန်းပြဿနာတွေတက်အဲဟိုတက်ခွဲရကြအဲ့လိုမဟုတ်အရန်စီးလုံးတာပေါ့ကအစင်ပြေလားမပြေဘူးလားအဲသွားမေးတယ်ဆိုရင်တော့မှပြေတယ်ဆိုရက်အတန်ပဲတော့ချောက်ထွက်တယ်ဒါပေမဲ့မပြေနေတာကိုလည်းအကုန်လုံးကသိကြတယ်။ဒါပေမဲ့မပြေပြောင်းနေတတ်ကြတယ်ပေါ့နော်။အဲပြီးတော့ကျတော့သူတို့ဘိုးကြီးကလုံးဝအထီးမခံဘူး။အဲ့မဲ့တခုဆိုရင်ပေါ့နော်။ခါကြရင်တဲမှုကသိကြတော့အဲ့တော့မင်းတို့ဘိုးကြီးဘာဖြစ်လဲ၊ညာဖြစ်လဲ။အဲ့ဘိုးကြီးကလည်းအဲ့လိုပေးပေးတေးတေးတားနေတာ။သူကအဲ့လိုမျိုးသူ့မှာခါကြရင်အဲ့လိုလေရှေ့တန်းထွက်ရင်အကွက်မတော့မရှိဘူး။တားပေးတာဘလို့မရှိရလဲဆိုတော့လာစားသွားထုတ်။ရဲဘော်တယောက်ခေါ်သွားတယ်။ပြန်လာတယ်အဲ့လာစားပါမလား။ဒါအဲရဲဘော်တက်ကိုအဲ့လိုမုံနေဝယ်လာတာရှိတယ်တခါကျလည်းအဲ့သူနဲ့သူသွားတဲ့ခေါင်းနဲ့လမ်းမှာစားတောက်ပလိုက်တာရှိတယ်ပြန်လာပြီဆိုရင်အဲသူကအဲ့သူရဲဘော်တွေတက်ကိုရော့အနေကကလေးမွေးထားလို့အဲရဲမေတွေတက်ကိုအဲမဟုတ်ဘလောက်ပြရငါမှတော့ဒါပဲရှိရဒါကိုင်ကုန်ပြီအဲ့လာစားထုတ်တဲ့တည့်ရပဲသူကပတ်စံကိုင်းလိုက်ရပြီးရနဲ့အဲ့ပတ်စံတခါမှမမြင်တော့ဒါပေမဲ့အဲ့ဘွေရဘယ်တော့မှမငတ်ဘူးအဲ့မဲ့သူဘယ်တော့မှမပြေစုံဘူးဆိုတာလည်းမရှိဘူးဒါပေမဲ့သူ့မှာဘာမှမရှိဘူးနော်ရှေ့တန်းသွားမယ်ဆိုရင်သူ့မှာအကုန်ပြေစုံဖြစ်လာအဲ့အောက်ကရဲဘော်တွေကအများကြီးကြည့်နေသူ့ဘွေရကြည့်နေပြီတော့အားအဲ့လောက်ပေးလိုက်အောင်ဥမာငါတို့တက်ခွဲမှုသူများတက်ခွဲမှုတွေတဲ့ဆိုင်ပြောခံရလိမ့်မယ်အဲ့မှာတယောက်ပြီးတယောက်ယူလာ equipment ဆိုအဲ့လိုပဲကြီးပွားရေးကတယောက်ယူလာတယ်ခပတ်ကြီးကတယောက်ယူလာတယ်တိုင်းညူဆက်ကတယောက်ယူလာတယ်အဲ့လိုပုံစံမျိုးနဲ့ဖြည့်ကြည့်ပေးပြီးတော့သူတို့ဘူကြီးကမျက်နှာငယ်မခံအောင်အဲ့အဲ့လိုပုံစံမျိုးကြီးဖြစ်သွားတာပေါ့နော်အဲ့ဒါကြတော့အဲသူ့ဘူကြီးအဲ့လိုမျိုးပေးပေးတေးတေးနေလို့တိုင်းမှုကမကြိုက်လို့ပြောပြီဆိုရင်သူတို့ဖက်တွေကလက်မခံအောင်အားမဟုတ်ဘူးဗာအဲဘူကြီးကရမ်းကောင်းတာအဲဘလို့ဗာညာအဲသူတို့ခေါင်းဆောင်မှုရောက်သွားပြီဆိုတဲ့အခါမှာဒီဘူကြီးပုံမှာသူတို့အရန်ချစ်ခင်လေးစားတယ်ပြီးတော့ကြတော့အဲတဲမှုကပေါ့နော်အဲဒီတက်ခွဲမှာဒီတက်ခွဲမှုကမနိုင်လို့ဆိုပြီးတော့ထိန်းရတဲ့ချိုးကဏ္ဍတွေရှိတယ်။ဒါပေမဲ့အဲ့တက်ခွဲမှာじゃအဲ့လိုထိန်းကြမလို့အဲ့တက်ခွဲမှုကိုပြောလိုက်တာနဲ့အကုန်ပြီး။အပြန်လာရတဲ့အဲ့တက်ခွဲမှုပြီးနားမှာဝိုင်းပြီးတော့အဲဝေးတဲမှုကဘာပြောလိုက်လဲ။ဘာပြောလဲ။အေးငါတို့ဒီလိုတော့လှုပ်ခိုင်းတယ်။အဲ့ဒါဆိုကျွန်တော်ဒါစီစဉ်လိုက်မယ်။အဲဟိုကောင်ဟိုကလှုပ်လိုက်မယ်။ဒီဟာဒီအောင်လှုပ်လိုက်။ဘုန်းခုနပြောလို့ပေါ့။ဝေးအေးစင်းနေ။ဝေးနောက်မှာပဲနေ။အာကျွန်တော်ဒါရိုင်လှုပ်လိုက်မယ်။ကျွန်တော်တို့ဘာပဲလှုပ်ပြီး။အဲ့လိုပုံစံမျိုးဖြစ်သွား။ဝေးအဘကိုဒီလိုပဲပြန်ပြောလိုက်။အဲကျွန်တော်ဒါရိုင်လှုပ်ထားမယ်။ကျွန်တော်တို့မှာဒါရိုက်တိုင်းရှိတယ်ဒါရိုက်တိုင်းဖြည့်ဆည်းထားမယ်အဲဘယ်သူကတော့ဘာရှာနိုင်လဲဘယ်သူကတော့ဘာဖြည့်နိုင်လဲအဲမင်းကတော့ဘာယူခဲ့အဲအောက်ကအဖွဲ့တွေကတာဝန်ပေးစရာမလိုပဲနဲ့သူကသူတာဝန်ခွဲသွားကြအဲခုနကတက်ခွဲရကြအဲ့လိုနဲ့မပြီးဘူးအဲ့မှာစူးစူးညံအော်ဟဲ့ပြောနော်အဲအဲ့တစ်ယောက်ကိုကျွန်တော်တကယ်ဒါမျက်မြင်တွေ့ခဲ့ဘူးတော့တွေ့ခဲ့ဘူးတော့အဲကျွန်တော်တို့တွေဆိုရင်ခုနကဒါတကယ်ကိုလောက်နဲ့တသားတည်းရှိတဲ့သူကိုကျွန်တော်တို့ဟိုနမူနာယူခဲ့ကြတယ်သင်ခန်းစာယူအတုခိုးခဲ့ကြတယ်နော်တုခိုးတော့တကယ်ပဲဘုံခုနပြောလို့ပဲကျွန်တော်ရှေ့တန်းမှာအဲ့လိုမျိုးတွေကြုံတွေ့ခဲ့ရကျွန်တွေးကြရဲဆိုတာအဲကျွန်တော်တို့ပုံမှာအရန်ချစ်ခင်ပြီးတော့ကျွန်တော်တို့အထီးမခံတဲ့စစ်တီကောင်းနေကျွန်တော်အများကြီးကြုံခဲ့ရအဲ့လိုပေါ့နော်ဟိုအသက်အနည်းနဲ့နီးတယ်ဘုန်းကပြောလို့ဒီကောင်းကိုတိုက်မယ်အဲကျွန်တော်တို့ကကြာအဲ့လိုအဲ့လမ်းကြောင်းကြီးကိုညဘက်ကြီးချစ်တက်တာ
မခံကျင်တဲ့စိတ်နဲ့ပေါ့နော်အဲမှာဂျူဝါမှုပစ္စည်းကြံခဲ့တာကိုကျွန်တော်နင်းပြဲပြီးပြောလို့ဆိုရင်မခံကျင်တဲ့စိတ်နဲ့တော့ငါကတော့ဒါကိုသွားပို့မယ်ငါတစ်သက်လုံးပြောခံတဲ့ကောင်မဟုတ်ဘူးအဲ့တော့ကျတော့လမ်းမှာဒီလိုဒီလိုတွေရှိတယ်အဲ့တော့ကဘောဆက်ကကတည့်ရတယ်မယ်ပေါ့လမ်းတစ်လျှောက်ကမိုင်းလုံးဝမိုင်းတစ်သက်အဲ့ပြီးရင်ညဘက်ကြီးကို့အဖွဲ့တဲ့တောက်လျှောက်ရှိတယ်အဲ့ပလက်ကိုတို့ဟိုဘက်ဂျွန်းစလင်းမရောက်ခင်ထိရဗျာဟိုညဘက်ဆိုတော့ဘုံကပြစ်မဲ့ပြစ်ခံရမှာစိုးတော့ပေါ့နော်အဲ့ဟာတွေကိုကြိုတွက်ထားပြီးသားကြိုတွက်ထားပြီးတော့ငါသွားမလိုက်မှာအဲ့မှာစိတ်ကြောင်းတစ်ကြောင်းလုံးလိုက်မယ်လို့လို့ကျွန်တော်မနှဲပြန်တာမဟုတ်ဘူးအကုန်လိုက်လို့တော့မရဘူးမြင်ဒုတိယမြို့နဲ့နေခဲ့ရမယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့ကျွန်တော်ကြီးတက်သွားတကယ်မိုင်းမိုင်းမဲမဲလိုက်တာပဲနော်ဝိမာသွားရင်ကျွန်တော်လိုက်မယ်ဆိုတဲ့ပုံစံမျိုးနဲ့လိုက်လာခဲ့တဲ့အဖွဲ့တွေအများကြီးပဲအပြန်လန်းတစ်ချောင်းဒါညဘက်သွားတော့ဘာမှမမြင်ရဘူးနေဘက်ပြန်လာတဲ့အချိန်ညမှာ60လေးထောင်းနေအောင်နာဒီနာအဲ့လိုမျိုးတွေ့တော့ဟောငါတို့ကန်ကောင်းလို့မတည်ခဲ့တာပဲပေါ့နော်ပြီးတော့ညဘက်ကြီးဆိုတော့ကျွန်တော်ကအဲ့စကန်ကုန်းတစ်ခုရောက်တော့မယ်ဆိုဝှက်ပြီးတော့អော်ရတာတရားမလားဆက်တယ်မှုကြည့်ရတာဘာမှဆက်တယ်ပိတ်ကုန်ပြီဟုတ်တရားမလားအဲ့လိုပြောဝါးတယ်អော်ရတာเออบาเปียนแล้วเปียนอเปียนแล้วไอ้หนูทุกข์ทุกข์เนี่ยเออตรุไลค์ให้ได้เออตะชู่สแกนนี่ส่วน6ปีแล้วล้ําปิดตาမျိုးอยู่ชื่อเออだแม้โกอภเฝ่มันตีได้คําอ่ะเออฉะตวยลงยาได้คําอ่ะอศีปีเนาะだแม้อแยอันเนี่ยมาだแม้ไอ้หนูอันเนี่ยมามั้งโตตรุอ่ะจนเราปูตีだแม้ไลค์เลยเนาะแล้วจ้ะเราข้องส่องหมู่ตาตะเกยยะทวาบีสุดแล้วคาจ้ะญีวินมาดีโลမျိုးอจ้องยาดิออมเหมือนหมู่ดิอ่ะอายชื่ออ่ะเนาะเออจังว่าดีล้ําจ้องนี้ตะคู่ตวาดาตองมาไอ้เหล่าที่เราตะเฝ่ดิอ่ะตะซุตะซี้เนี่ยผิดนี่เลยสุยิงတိုက်ပွဲတစ်ခုတိုက်မဲ့အချိန်မှာဘလောက်တောင်များကျွန်တော်အဖွဲ့တွေကစူးစီးညီညွတ်နေမလဲဆိုတာကိုဒါသိစေချင်တာပေါ့နော်အဓိကတော့မြေမြမှာခေါင်းဆောင်မှုကဘလောက်တောင်ရေးကြည့်တယ်ခေါင်းဆောင်မှုရဖို့အတွက်ကိုအဲဘလို့နေသိနေဆိုတဲ့ဟာခုနကဘူးပြောတဲ့ဟာကိုကျွန်တော်ချုပ်ပြီးကြည့်မယ်ဆိုရင်လက်အောက်ကိုတကယ်စေနာထားစီချင်အဲကျွန်တော်ဆိုလုတ်ခဲ့ရတယ်ဟုတ်ဟိုဆိုတာတိတိပွဲပွဲလေးဆိုပေမဲ့သူတို့ရင်ထဲထိတာတွေရှိတယ်ဟုတ်တယ်ပေါ့အဲအဲ့လိုပေါ့နော်ဒါကိုလာတာထုတ်ပြီးပြန်လာတဲ့ခါမှာအဲတခါကြီးကြလဲအဲ့တော့ကို့မှာပစ္စည်းပစ္စည်းလေးရှိတဲ့ခါမှာပေါ့နော်လိုအပ်နေတဲ့ရဲဘော်လေးတွေရဲမေလေးတွေကလေးလေးတွေအဲကျွန်တော်ဆိုကလေးလေးတွေចောင်းထားပေးဘူးလေအဲ့လိုမျိုးဆိုသူကအသိမှတ်တာကျွန်တော်တို့ပေးလိုက်ရတဲ့ဟာပမာဏတိတိလေးဘာမှမရှိဘူး900မျိုး1000မျိုး1500မျိုး1000မျိုးဒါမျိုးပဲရှိမှာဒါပေမဲ့သူကအဲ့ဒါကိုအသိမှတ်ထားငါတို့ဘူကြီးကငါ့ကိုဒီလိုမျိုးဟောပါဖြစ်တာတပင့်ကျွန်တော်ဆီကနေအဝတ်စားလေးပါလေကျွန်တော်ပေးတယ်သူကတက်တက်လုံးတင်းတာအဲ့ဒါငါ့ဘူကြီးငါ့ကိုပေးထားတာသူတို့စိတ်ထဲမှာငါ့ဘူကြီးဆိုတဲ့ဟာမျိုးဖြစ်သွားတယ်ပေါ့နော်အဲကြောင့်မလို့တော်တော်လေးကိုလောကကံရအဆင်ပြေခဲ့တဲ့အရာတွေလည်းရှိတယ်တကယ်စေနာထားခဲ့လို့ပေါ့နော်ကျွန်တော်အခုသွားတဲ့အချိန်မှာလည်းဘုံကြားမှာပေါ့နော်ဟိုဝိတာဘောသူ့ကိုအပားလို့ခေါ်တယ်လို့ရှိကျွန်တော်ကမသိအပားလို့ခေါ်တယ်ထင်လို့သိအောင်ပြောမင်းတို့ဘာလို့စစ်တပ်ကလားဘာလို့မင်းဘာဖြစ်လို့အပားလို့ခေါ်တာမဟုတ်ဘူးလေအပားလို့ခေါ်တာတဲ့အဖေပေါ့နော်အဲဘုန်းကပြောသူကလုံကသူ့ရဲ့အဖေအရာမှာတော့ထားပြီးတော့ယုံကြည်တယ်ကိုးစားတယ်သူ့စီကိုရောက်ဖို့အတွက်ကိုအခြားတပ်ဖွဲ့တွေကနေလာတယ်ဆိုတဲ့အဖွဲ့တွေလည်းအများကြီးတွေ့ရတရားဆိုရင်သူရေးထားတယ်လေရှိတယ်ကျွန်တော်ပို့စလေးကိုแชร์ပြီးတော့ငါတို့ဘူကြီးကဟိုတော့သူတို့ပြောတယ်ဆိုတော့ငါတို့ဘူကြီးကကျွန်တော်စီကနေဘရားကျော်လေးတစ်ခုတောင်းစားပြီးရအောင်ပါပေါ့နော်သူ့အစိမ့်နဲ့ဘရားကျော်ကတောင်းစားပြီးရချိန်မှာသူကကျေးဇူးတင်ပါလေလို့ပြောတယ်အဲကျေးဇူးပဲတော့ဆိုပြီးရအဲရေဘော်လေးပြောခဲ့အဲ့ဟာကိုမှတ်ထားကျွန်တော်စီကဘရားကျော်တစ်ခုတောင်းစားပြီးရချိန်မှာကျေးဇူးပဲတော့လို့ပြောတယ်ဘူကြီးပြဆိုပြီးတော့အဲအဲ့လိုမျိုးပေါ့နော်သူတို့ရင်ထဲကိုဘယ်လောက်ထိရောက်သွားလဲဆိုတော့အဲ့တော့အဲရေဘော်ကအဲဘူကြီးတွတ်ဆိုရင်ဘာပဲလုပ်ပြရလုပ်ပြရလုပ်ပြီးတော့မှာအဲအဲ့လိုအဖွဲ့ရင်နဲ့ဒါစုဖွဲ့ထားမယ်ဆိုရင်ကျွန်တော်ဒီတက်ဖွဲ့ကြီးကလေလိုမျိုးកောင်မျိုးလာတိုက်တိုက်ကျွန်တော်ကပြုတ်ခွဲစရာအကြောင်းမရှိဘူးဘလို့အောင်မြင်မှုမျိုးမဆိုရအောင်ယူနိုင်တယ်ဆိုတဲ့ပုံစံမျိုးဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့ခေါင်းဆောင်မှုကရန်ကိုရေးကြည့်တဲ့အကြောင်းဖြစ်တယ်ဆိုတော့ဘုံလည်းပြောရပြေးလို့ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပါကြီး